ကတော့ကလာဗီယာလေးကိုအဲမြုပ်သီးလေးနဲ့ချက်တုံလေးနဲ့ကြုံမယ်နော်။ဒီမှာကတော့ဒီလိုအသွားလှပီးသားလေးတွေရှိရနော်။အဲ့တော့ဒီသားချွတ်ချွတ်အေးလေးနဲ့ထုတ်ချင်းထည့်ထားတယ်။အဲ့တော့ဒီလိုကဲပြီးတော့အသားလေးတွေထုတ်မယ်ဒီလိုလေးနော်။နောက်တစ်ထုတ်ထပ်ဖောက်မယ်။အေးလေးတွေတစ်ခုချင်းကအသားလေးတွေထုတ်ထားပြီးသားဆိုအယိုးမပါတော့။လေကျော်ပြမယ်နော်အထုပ်လေးတွေဖောက်ပြီးသားလေးဆိုတော့ရေဆေးမယ်နော်ဒါရေကဲတုံးလေးရှိသေးတယ်ရေကဲတုံးလေးရှိသေးတော့ရေဆေးလိုက်မယ်ခိုးဝါးသားလေးနဲ့နော်ဒီအစ်ကေးလေးနားလေးဖိတ်လေးလောက်ရှိနေနော်အဲရေကဲတုံးလေးပြော်လာဒီမှာမာတော့မယ်နော်มาณีเตเรရှင်ဒီရေးရဲ့ဆေးပြီးပါပြီဆိုတော့ဒါလေးတွေကိုအနေတော်လေးပြီးထားမယ်เนาะဒီလိုလေးတွေတပိုင်းကို6ခုလောက်ရအောင်ပြီးထားမယ်ဒီလိုလေးလေးပြီးသွားပြီဆိုရင်အရသာထည့်မယ်เนาะဒါတော့စားပါစားနှစ်စွန်းထည့်မယ်เนาะဒါတော့စလုံးမောက်ပါနော်စလုံးမောက်လေးနှစ်စွန်းထည့်မယ်ဒါတော့ဟင်းချုံမောက်ပါဟင်းချုံမောက်ကတော့ဇွန်နဲ့ဒီဇွန်လေးနဲ့တောက်ွက်ပါနော်နေတော့မယ်ဒါရင်းတွေကိုအရသာဝင်တော့နေပေးမယ်နော်ရေခဲပဲရှိသေးတယ်မမလေးเนาะမပြော့သေးမမလေးပဲရှိသေးတယ်အဲ့တော့နည်းနည်းလေးရတာဝင်တော့เนาะနည်းနည်းချင်ချာလေးနည်းသေးတယ်เนาะအားရတယ်မပဲ့တယ်ဘေးရနေပြီဝိုင်းနေသေးမယ်နဲ့လာပြီเนาะဒါမျိုးမနေတတ်ဘူးအသားကြီးကြီးမှကြောက်တယ်ဆိုရင်လေဒီလိုလေးလုပ်လို့ရပါတယ်ဒီလိုလေးထက်အောင်လုပ်ဒီလိုလေးတွေလုပ်လို့ရပါတယ်နော်ဒါဆိုတော့ရာသာဝင်သွားမှာပါဒါကတော့ချက်သွင်ပြူနဲ့ချက်သွင်မီနဲ့ပေါ့နော်ဒီမြုပ်ပြီးအယောင်တင်ခွဲချမ်းလေးကိုကျမသုံးမယ်နော်ကြော်ပြပါမယ်ရှငແອໂອເລໂອສີແທ້ແມ່ນເນາະດາລະໂຮດຕະນີ້ງາຈໍຖ້າໄດ້ສີວ່າງາຈໍຍິນເນາະແຄ່ອົກຫຼັນໄປແມ່ອະບໍຈໍລີ້ຢູ່ຕິນາແຄ່ອະບໍ່ເຈັດໂຕສູ່ດີ6ນິຍາມເດີ້ချက်တုံလေးတွေအယောင်ပြောင်းလာပြီဆိုရင်ချက်တုံကြီးလေးထည့်ပြီးနေပါနော်ဒီလေးကိုနည်းအေးပါတယ်ချက်တုံကြီးရောချက်တုံကြီးရောကျွတ်ခံနေပြီနော်ဒီအနေထားလေးရောက်ပြီဆိုရင်ငါထည့်မယ်ညာနေတင်းနဲ့ကိုစားနိုင်ကြတော့မြုပ်ပြီးမှောက်ထည့်မယ်နော်ညာလေးထည့်မယ်စက်စက်လေးပါရတာနေနဲ့ငံပြရေးနှဆွန်းစာလောက်ထည့်မယ်နော်ဖြစ်တော့ပါဘုန်းကြီးဒီကြော်လေးရပါပြီနော်ရပါပြီနော်
စားလို့ရပါပြီเนาะခမင်းဖြူလေးရယ်ငါးကြော်နဲ့လေးရယ်ပဲကြာစံလေးနဲ့เนาะဒီရဲ့ကြော်လေးနဲ့စားပါတော့မယ်ပဲဟင်းလေးကိုပဲကြာစံလေးဒီလိုလေးနဲ့ငါးကလေးရယ်ဒီရဲ့ကြော်လေးရယ်ခမင်းလေးရယ်ပါပါအောင်